မျက်လက်ပြင်းပြင်းနဲ့ AI ဆက်ပြီးအစွမ်းရဲ့စစ်မှန်တဲ့အသွင်ကိုပုံဖော်ပေးမယ်။ Oppo F7 Mini Oppo Selfie Expert and Leader ဒီကကဒီတို့ရွှေမြမာရုပ်ရှင်ထုတ်လို့နေ RKN နဲ့ပူအောင်ပြီးရိုက်တယ်ကိုသားညိုက်တာပေါ့နော်အဲ့ဒီမှာအဓိကတုံးဆောင်အနေနဲ့အန်ကလေးပါတယ်ကုထူချပါတယ်ပြီးတော့ကိုနေမြို့အောင်ပါတယ်ပြီးတော့မြိုက်ပါသေးတယ်ပေါ့နော်ပြီးလို့ရှိရင်လည်းမင်းကလေးဘက်ကဆိုမြန်တို့ပါတယ်မထာရက်ပါတယ်ရွှေစီပါတယ်အနီမေတန်တို့ပါတယ်အဲ့လိုအများကြီးပဲပါကြတယ်ပေါ့နော်အဲ့တော့တုံးဆောင်တွေအများကြီးပဲဘယ်လိုပြောမလဲဒီအရာကြီးက Z A ဟိုအကြီးဖြစ်တယ်ပြီးတော့မြန်တို့ character ဆိုလို့ရှိရင်လည်းဒီမြန်လို့ဆိုလို့ရှိရင်ဒီကားကိုစပြီးတဲတယ်ရပါတော့ဇလန်ဇက်တဲတယ်ရမင်းတို့ပါတယ်ပေါ့နော်မင်းတို့ဒီ character နဲ့လိုက်တယ်ဆိုပြီးတော့တေချာလုပ်ပေးထားဆိုတော့တကယ်လဲကိုကိုရဟန်းကဒီဇက်ကြီးကိုချွေတာပေါ့နော်အရန်ဟိုညာပေးကတကားလည်းဖြစ်လဲပြီးလို့ရှိရင် action thriller suspense ပုံစံမျိုးလည်းဖြစ်မယ်ဆိုတော့အရန်ကိုစိတ်ဝင်စားဖို့ကောင်းပါတယ်အဲ့အတွက်လက်ခံပစ်တာပါဒါတကားလည်းညီမညီမချပါလက်ခံတာပဲလေ။လောလောဆယ်ရောဒီကားလက်ခံထားတယ်ပြီးလို့ရှိရင်တော့ဒီမြို့သချင်းခွေလေးပေါ့နော်ပြီးအောင်လုပ်လိုက်တော့မယ်။ပြီးရှင်ပြိတ္တတွေကိုအမြန်ပြန်ပြန်ချပေးခြင်းပါပဲသချင်းလေးပေါ့နော်။အဲ့လေးလုပ်လိုက်မယ်ပြီးတော့လို့ရှိရင်တော့မြို့တခြားအနုပညာလုံးရှာအမှုတွေအနေနဲ့ဒီနှစ်ကုန်ထဲမှာတော့နောက်တကားရိုက်ပေါ့နော်ဒီ RKN နဲ့ပဲနောက်တကားရိုက်ဖို့လည်းရှိပါတယ်ရှင်ဟောင်း။အခွေလေးပဲဆက်ကြည့်ကြတော့မယ်ဆိုတော့လောလောဒီကားလည်းပါတယ်တော့အနေနဲ့လည်းဆက်ကြည့်ဟုတ်ကဲ့အခုမင်းတို့ကအခွေထဲမှာအင်္ဂလိပ်သချင်းတွေထည့်တာဆိုတော့အဲ့ဒါလေးကနည်းနည်း producing mind နည်းနည်းလေးကြာနေတာပါရှင်ဟုတ်ကဲ့အင်္ဂလိပ်ဆိုတော့ကိုယ်ရိုက်တဲ့အချင်းကိုယ်တိုင်တော့မရေးပါဘူးရှင်ဒီဟိုတကယ်ကိုကျွမ်းတဲ့အခုလည်းနာမည်ကြီးနေ DJ နဲ့ DJ နဲ့ပေါ့နော်တွဲပြီးလောက်ထားတာပါရှင်ဟုတ်ကဲ့အဲ့ဒါဆိုခင်ဗျာထုတ်ဝင်နေတယ်ဆိုခဏလေးလောက်ပါစမ်းပါတာဒီကားပြီးမှပဲထွက်လို့ရအောင်ပေါ့နော်ဒီကားမှာစိတ်ညစ်ထားမယ်ဆိုလို့ရှင်တော့ဟိုဟာကိုလုံးဝလှည့်နိုင်မှာမဟုတ်ဘူးလေအဲ့ကြောင့်ဒီရုပ်ရှင်ကရိုက်ပြီးသွားလို့ရှင်တော့ဒါဟိုဘက်ကိုတေချာပြန်လုပ်ပြီးရတယ်ပြီးပြီတော့ဟုတ်ဒီကားလောကမှာလူရောက်နေနားလာတယ်လို့ဆိုင်နေလာတဲ့အပိုင်းပေါ့နော်ပြဿနာအစုံရလည်းရှိနေတယ်ဒီဘက်ကမှတ်တယ်ကိုကလည်းစင်ညာတယောက်နေစကားလုပ်ပြီးတော့အင်းမှာလည်းပြောရမယ်ဆိုလို့ရှင်ပေါ့နော်ဒါမြန်မာနိုင်ငံမှာဒါမင်းတို့ရှင်တော့အင်တာဗျူးတစ်ခုမှပြောထားဖို့ပါတယ် handle မလုပ်နိုင်တာပေါ့နော် handle မလုပ်နိုင်ဆိုနိုင်ငံသားမှဆိုလို့ရှင်ဒီအဲ့လိုမျိုးဥပမာအနည်းဆုံးဖိလစ်ပင်းဆိုလို့ရှိရင် beauty queen နေဆိုတာလေအများကြီးပဲလက်ညှိုးထိုးလိုက်ရင် beauty queen ပဲဆိုတော့ဒီမှာနိုင်ငံမှာလည်းအဲ့လိုမျိုးဖြစ်လာပြီပေါ့နော်ဒါပေမဲ့အဓိကကြီး training ဘိုင်းနေလိုတယ်အဲ့လိုမျိုး personality ဘိုင်းနေလိုတယ်ပေါ့နော်ဒီ beauty queen နေတွေမဟုတ်ပါဘူးဒီ organization တွေအစားပေါ့နော်အကုန်လုံးကတည်တည်ချာချာလေးမလုပ်ဘဲလို့ဖြစ်တယ်လို့လုပ်နေတာကြီးရတော့ quality ကျမှာပဲအဲမင်းတို့ကဘယ်သူမှပြောစရာမပါဘူးတကယ်အကြီးကြီးတည်ချာလုပ်နေရသူတွေရှိပါတယ် line PC လေးတွေပြောတာပေါ့နော်အဲ့ဒါကကျွန်တော်တည်ချာလေးမလုပ်လို့ရှိရင်တော့ဒါသူတို့ log လည်းနာမည်ပြတ်တယ်ပေါ့နော်အဲ့ဒီ lambda မပြတ်စေချင်တော့တေချာလေးဟို view site ပြီးတော့ CC လုံးလုံးနဲ့ quality control လုပ်ပြီးတော့လုပ်မယ်ဆိုလို့ရှင်တော့ဒါနာမည်မပြတ်ဘူးတော့ဘယ် log မဆိုပါပဲဒါ beauty pageant log တခုလည်းပြောတာမဟုတ်ပါဘူးရှင်ဒါဘယ် log မဆိုပါဟုတ်ဘုကကြတော့အခုလက်ရှိဘူးနေပေါ့မီဒီယာချိုးရတဲ့ကနာတော်တော်ရှင်လည်းတော်တော်ဒေါ်လာဖြစ်နေတယ်အဲ့တော့မီဒီယာလေးနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ဆက်စပ်ရေးကိုမထိန်းတာလေအဲ့ဒါပတ်သက်ပြီးတော့လည်းခံစားနေတယ်ဒီလိုဟုတ်ကဲ့မီဒီယာကပေါ့နော်ဒါဘယ်လိုမလဲပရိသတ်တွေနဲ့အနုပညာရှင်တွေနဲ့ဟိုမင်းတို့ဘက်ကကြည့်မယ်ဆိုလို့ရှိရင်ပရိသတ်တွေနဲ့အနုပညာရှင်တွေကိုဆက်သွယ်ပေးရတဲ့အတခုပြီးတော့ဒီတိုင်းတည်င်းနေဆိုလို့ရှိရင်တော့ဒါဒီပြည်သူလူထုကိုတည်င်းအမှန်ကန်ပေးရမယ်platform တစ်ခုလို့မျိုးမြင်ပါတယ်ရှင်အဲ့တော့တည်င်းတစ်ခုကိုအကြောင်းအရာတစ်ခုကိုတိတိချချာစုံစမ်းပြီးမှသာလေမီဒီယာပေါ်မှာတင်ပေးပါအဲ့ဒါဆိုဒီမီဒီယာကိုကြည့်ပြီးတော့ယုံနေတဲ့လူတွေအများကြီးမင်းတို့အမေကအစာပေါ့နော်ဟာမိအိမ်မှာတက်လာပြီဒီလိုလိုဆိုရှင်အမေမဟုတ်တော့ဘူးနော်အဲ့ဒါဆိုမီဒီယာတွေကအမှန်တရားကို portray မလုပ်ဘဲနဲ့သူတို့လိုချင်တဲ့ view ကိုအဲ့လိုမျိုး twist လုပ်ပြီးတော့ပြတဲ့အချိန်မှာဒီပြည်သူလူတွေပြည်သက်တွေကအထင်မြင်မှားသွားနိုင်တယ်ဟုတ်တယ်မလားမင်းတို့ပြောတာအဲ့တော့မီဒီယာဆိုရဲ့ဒီ community ကအမှန်တရားကိုပြဘူးဘလောက်ပဲစိတ်ဝင်စားအောင်ရေးရေးဘလောက်ပဲအမှန်တရားနဲ့လည်းစိတ်ဝင်စားအောင်ရေးလို့ရပါတယ်။ဟိုဘယ်လိုပြောမလဲလူတစ်ယောက်ကိုပုတ်ခတ်ပြီးတော့နှိမ့်ချပြီးတော့တိုက်ခိုက်ပြီးတော့မှအောင်မြင်မှုကိုမယူပါနဲ့လို့ပြောချင်ပါတယ်ရှင်။အဲဒါဆိုဒီပရိသတ်မလို့ဆိုလဲပရိသတ်တယောက်ပဲ။ဒီမီဒီယာကိုမြင်ကြည့်နေတဲ့သူတယောက်ပဲ။အဲ့တော့သတင်းမှန်ကန်တာကိုပဲမြင်ချင်တယ်ဖတ်ချင်တယ်။သူတို့မှားကြီးဖတ်ပြီးတော့ကိုကတမျိုးထင်သွားတယ်တကယ်တော့မဟုတ်ဘူးဆိုလို့ရှင်။ဒီဟာရဲ့ကံရံကံရှင်လည်းနစ်နာတယ်လို့ဖတ်ရတဲ့ပြည်သူလူထုတွေလည်းသတင်းမှန်မရအောင်ဘဝတ္တအမှန်မရအောင်အဲ့ဒီတော့ဒီအမှောင်ကိုပဲပေးစေချင်ပါတယ်ဘလောက်ပဲဟိုကိုယ့်ရဲ့ page အောင်မြင်ဖို့အတွက်ကိုယ့်ရဲ့ media အောင်မြင်ဖို့အတွက်ဘောနော်လူတယောက်ကိုဒုက္ခရောက်သွားအောင်လုပ်ပြီးတော့မလုပ်ပါနဲ့လို့မျိုးက request လုပ်တာပါရှင်မျိုးဒါရဲဆိုင်ပြောနေမှာပေါ့ဒါမျိုး request လုပ်တာပါဖြစ်ဆိုဟိုအနုပညာရှင်တွေတက်တဲ့အချိန်မှာဟို
တို့လေဒီလူအနုပညာရှင်တယောက်ကိုဒုက္ခရောက်သွားအောင်နာမည်ပြတ်သွားအောင်လုပ်ပြီးတော့မှအောင်မြင်မှုတစ်ခုမယူပါနဲ့လို့ပြောချင်ပါရှာအခုနာမည် Facebook ကလည်းထိထားရတယ်ပြရတယ်နာမည် Facebook တော့ဆိုတော့ Facebook နဲ့ပတ်သက်ပြီးလောက်ထားလဲအဲ့ဒီတော့ပြောတော့ဟုတ် Facebook နဲ့ပတ်သက်ပြီးကကြတော့ဒီဥစားမင်းတို့ interview တစ်ခုလုပ်ထားတယ်လေ MC မှာလုပ်ထားတာကကြတော့မင်းတို့ဒီဥစားကိုတေချာလေးလိုက်ပြီးတော့ဆိုတော့အခုနအခုရဲ့ဘယ်လိုလဲဒီဥစားကိုပတ်စံဓမြတိုက်နေရတယ်တူတူပဲလေဟုတ်တယ်မလားညနေတပည့်ဆိုပရိသတ်တွေတော်တော်များများနဲ့ celebrity တွေကဒီ Facebook platform ကြီးကနေပြီးတော့ဆက်သွင်းနေကြတာအဲ့ဒါကိုသူတို့က celebrity တွေကဒါကသူတို့အသက်ပဲလုချင်တာလုလို့ရတယ်ဓမြတိုက်ချင်တိုင်းတိုက်လို့ရတယ်ဆိုတော့အသည့်ကြီးကိုသူတို့မပေးချင်ဘူးဆိုတော့ကိုကပေးလိုက်လို့ရှိရင်ကိုမဟုတ်ကျန်တဲ့သူလိုက်လုံနေမှာပဲဟုတ်တယ်မလားသူရက်သွားမှာမဟုတ်ဘူးသူလုလို့ရတယ်ဆိုပြီးထင်သွားတယ်အဲ့တော့လက်မခံနိုင်ပါဘူးအဲ့တော့မင်းတို့ Facebook ကိုတော့စာတင်ရတယ်ဒါမင်းတို့ကဟုတ်တယ်မင်းတို့ပရိသတ်တွေကိုမင်းတို့ဒါလက်လုံဆုံးရှုံးမခံနိုင်ဘူးမင်းတို့ friend list တွေ friend တွေမင်းတို့တကယ်ရှိတဲ့ maybe စီကိုလက်မလုံနိုင်တဲ့အတွက်မင်းတို့ကပြန်ပြီးစူးစမ်းထားတယ်အကဲမရခဲ့ဘူးဆိုလို့ရှင်တယ်မင်းတို့ယုံတယ်မင်းတို့ကိုချစ်တဲ့ maybe စီကမင်းတို့ဘယ်နောက်ထပ်အသက်ထပ်ဖွင့်လဲသူတို့အားပေးမှာပဲအဲ့တော့လုံနေတဲ့သူတွေကတော့ဒီအနုပညာရှင်တွေကိုဒီ page တစ်ခုပြတ်သွားလို့လောက်ခရောက်သွားမယ်လို့မထင်ပါနဲ့ဘာဖြစ်လို့ Facebook ဆိုတာထပ်လုံလို့ရတယ်เนาะဟုတ်တယ်เนาะအဲ့တော့အဲ့လိုလိုက်လုံနေမယ်ဆိုလို့ရှင်ဒါ Prahita သူတို့လုပ်တယ်လို့ပြောတယ်ကြီးကျင်ပါတယ်ရှင်ဟုတ်အဲ့တော့ဟို Prahita လုပ်ရှင်လို့ရှင်တကယ်သွားပြီးတော့ proposal တင်ပေါ့เนาะကျွန်တော်ဒီလိုလူကျင်ပါတယ်ဒီမှာသွားလူကျင်ပါတယ်မလူနေတဲ့လူလည်းမဟုတ်ပါဘူးဟုတ်တယ်မလားအကုန်လုံးလည်းလူကျင်တဲ့ကုသိုလ်ဆိုတာဘယ်သူမှဆိုလူကျင်တဲ့အကုန်ဟုတ်တယ်မလားအဲ့တော့ကောင်းတဲ့นี่เนี่ยตองပြီးတော့ตั้วหลูလို့ရှင်ปูรองกูกู้ตัวยะได้เออไอ้โลไปลูกป่ะลูกเปิ้ลมาตรุบักก็โนติสใส่ไปกูอ่ะไม่ชินแล้วเออโนติสอ่ะโนติสอ่ะแล้วตัวอ่ะบาเลยชิงชอกซะละชิงชอกซะชิงชอกปุ๊บไปเลยเมนูก็เนาะอะก็ไม่รู้ရှင်แคนเซลลงไล่มั้ยซะอ๋อลงไล่ลูกလုံးလိုက်လို့လမ်းမလားပတ်စံလို့ရှင်တော့စောင့်နေဟုတ်တယ်မလားမင်းတို့အဲ့လိုပြောတာပတ်စံလို့ရှင်စောင့်လို့ပြောတာလေဒါပေမဲ့မင်းတို့ပြဖို့အစီအစဉ်မရှိပါဘူးလို့မပေးပါဘူးဘာဖြစ်ဆိုတော့ဒါတို့သူ့ကိုရအောင်တော့မင်းတို့အမှုဖွင့်မယ်လေအမှုဖွင့်မယ်လို့ပြောထားတယ်အမှုဖွင့်မယ်တခြားလေးလိုက်မယ်ဘာဖြစ်ဆိုတော့ဒါမင်းတို့အကောင့်ပြတ်သွားလဲရတယ်ဒါပေမဲ့နောက်ထပ်လူတွေထပ်လုံမအောင်မင်းတို့မလို့လားမဖြစ်စေချင်ပါအောင်ရှင်ဟောအဲ့ဒါကြောင့်ဒီကြီးပမာဏနဲ့ကျွန်တော်ဘလော့ဘောင်းအောင်တောင်းတာဟုတ်ငွေကြီးပမာဏဒါအနုပညာရှင်နာ3သိန်းတောင်းတယ်လို့ကြားပါတယ်ရှင်သူ3သိန်း3သိန်း collect လုပ်ပြီးတော့မ BNF လောက်စီးနေပြီလားမသိဘူးတော်တော်များများနိုင်တာအများကြီးပဲဟောမင်းတို့နဲ့အတူတူဥစား account hacker ကဆိုစန်ဒီမိုးမြင့်ရှိမယ်ပြီးလို့ရှင်ဟန်တီရှိမယ်မင်းတို့ထက်နှစ်ယောက်လားမသိရှိသေးတယ်အများကြီးပဲတစ်ချိန်တည်းလောက်တာအဲ့ V7 ဆိုတဲ့ဖုန်းနဲ့ပဲလောက်တာပေါ့နော်V7 ဆိုရဲဒီ Vivo 7 ਨੇ လောက်တာပေါ့เนาะအဲ့ဥစ္စာဆိုလို့ရှင်ဒါပထမမိုးစက်ဝိုင်းတုန်းကလည်းအဲ့ဖုန်းနဲ့ပဲတဲ့ပြောကြရပေါ့เนาะအဲ့တော့ဒီတယောက်သေးရပဲလုံနေတယ်ဒါတယောက်ဖုန်းလည်း community တစ်ခုပေါ့เนาะဒီတစ်ခုတစ်ဖွဲ့ရပဲလုံနေတာဆိုတော့ trace လိုက်လို့ရှင်လိုက်လို့ရပါတယ်ကဲပါအဲ့ဒီမျိုးချစ်တဲ့ပြည်တော်ကအားလုံးဆောင်တယ်ဟုတ်မင်းတို့မြဲချစ်ပြီးတော့မြဲအပိနေတဲ့ maybe stay ကိုအရင်ချစ်ပါတယ်လို့ဆက်လိုက်ပြီးလဲအပိပါအများကြီးစူးစမ်းနေပါတယ် fighting